ဇလန်လေးရဲ့အစမှာတော့ဂရန်ဆိုတဲ့တိုက်ကွမ်ဒိုချန်ပီယံဟောင်းလူငယ်လေးဂိမ်းကစားနေရအောင်ပြသထားပါတယ်။သူကပြင်လောကမှာလောက်ကင်မရှိတဲ့ဂိမ်းတယောက်ဆိုပေမဲ့ဂိမ်းထဲမှာတော့လူတကာသဘောကျတဲ့သူရဲကောင်းတူနဲ့အဖွဲ့ကောင်းဆောင်တယောက်ပါ။သူ့မှာအမြဲတွဲကစားနေကြကစားပေါ်တွေလည်းရှိပြီးတော့သူတို့အပြင်မှာတစ်ခါမှမမြင်ဘူးပေမဲ့ဂိမ်းထဲမှာတော့ညီအကိုပေါ်မှာဖြစ်နေပါပြီ။အဖွဲ့တွေကကိုထောဘူးဆိုတဲ့တယောက်ဆိုရင်ကစားတိုင်းပြဿနာတွေပဲရှာတတ်လို့ခွန်ယူကနေပဲကယ်ပေးနေရတဲ့ဦးလေးကြီးပါ။တနေ့မှာတော့မမေရအဖြစ်မရှိပေမဲ့ဂိမ်းဆိုရင်တာယာအေးချမ်းနေတဲ့ခွန်ယူရဲ့ဘဝလေးကန်ဆိုးမှုမောင်ကြဖို့ဖြစ်လာပါတယ်။အဲ့ဒီညကညာနဲ့တိ तू ကအင်တာနက်ဆိုင်မှာဂိမ်းကစားနေနေဘေးဘက်စပွဲကဖုန်းတစ်လုံးလာနေရကိုကြားလိုက်ရပါတယ်။တရားရောက်မေးကြံနေခဲ့တာလို့ပဲထင်တဲ့အတွက်ဖုန်းကို तू ကကင်လိုက်ချိန်မှာတစ်ဖက်ကအမျိုးသမီးလူဖြစ်နေပြီးတော့မေးကြံခဲ့တဲ့ဖုန်းကိုလာပေးဖို့ကူညီတောင်းပါတယ်။ခွန်ယူကမပို့ပေးချင်ပေမဲ့ဝန်3သိန်းပေးမယ်ဆိုတာကြောင့်မငင်းနိုင်တော့ဘဲနဲ့ချက်ချင်းနေရာကနေထထွက်ခဲ့ပါတယ်။လိပ်စာအတိုင်းရောက်သွားတဲ့အခါမှာတော့တကားစိတိုင်းအောင်ပဲရှိတာပေါ့ခွန်ယူနဲ့အထဲကိုဝင်သွားလိုက်ပါတယ်။အိမ်ထဲမှာတော့ဖုန်းပိုက်ရှိမျိုးသမီးရေချိုးနေတာကြောင့်သူပြောတဲ့အတိုင်းဖုန်းကိုထားခဲ့ပြီးတော့ငွေကိုအခန်းထဲဝင်ယူကအမြန်ပဲထွက်လာခဲ့လိုက်ပါတယ်။နောက်တနေ့မနက်မှာတော့ခွန်ယူအိပ်ရာတွေကနုံနုံလာချင်းရဲတွေအဖွဲလိုက်ဝင်လာပြီးသူ့ကိုဖမ်းလိုက်ပါတယ်။အသက်မဖြစ်သူကိုမတင်းကျင်ပြီးတက်တဲ့အမှုပါ။ तू ကဘလောက်ပဲငင်းအခေးဖြစ်ပေါ်ကနေရာမှာသူ့လက်ပွေတွေ DNA တွေကုန်တွေ့နေရတာကြောင့်ဘာမှပြောလို့မရညင်းလို့မရဖြစ်သွားပါတယ်။တရင်ဌာနတွေကလည်းဒီမှုကိုအကြီးကျယ်ဖော်ပြကြပြီးတော့တတိုင်းကလုံးကသူ့ကိုလူရိုးမာကြီးဖြစ်ဝိုင်းဆဲကြပါတော့တယ်။အမေဖြစ်သူကတားဖြစ်သူကိုပြစ်မရှိကြောင်းတက်တည်ပြပေးဖို့ကြိုးစားပေမဲ့လူတကာရဲ့နှာခေါင်းရှုပ်ဖြစ်ပယ်ခြင်းကိုခံခဲ့ရပြီးတော့အစိုးရရှိနေအောင်သူ့ဘက်လိုက်ပေးဖို့ညှင်းဆန်ခဲ့ပါတယ်။နောက်ဆုံးမှာတော့ပြစ်မရှိတဲ့ခွန်ယူတယောက်ခဏလေးတွင်းမှာပဲထောင်နှံတစ်သက်တကြွချမှတ်ခံလိုက်ရပါတယ်။ထောင်ထဲကိုရောက်တော့လဲအေးစစ်စစ်မနေရပါဘူး။ထောင်ထဲမှာဓာမိုးပြီးအုပ်ချုပ်နေတဲ့လူမိုက်ခေါင်းဆောင်မာတော့စုနဲ့တွေ့ပြီးတော့နေ့တိုင်းငရဲကြတယ်လို့နှိပ်စက်ခံရပါတယ်။မျက်နှာကိုပလတ်စတစ်အုပ်ဓာတ်တွေရိုက်နေတာတွေကိုနှိမ့်စီအမြခံစားနေရရှာပါတယ်။နောက်ဆုံးမှာတော့သူတီးမခံနိုင်တော့ဘဲနဲ့ကိုတက်သေးဖို့ကြိုးစားပေမဲ့အဆောင်နဲ့အချိန်မီရောက်လာပြီးတားဆီးခဲ့ပါတယ်။ဒီနေ့မှာသူ့မိလာတွေ့ပြီးတော့တက်သေးတယောက်ရှာတွေ့တာကြောင့်နဲ့အာတင်းနာကိုမှားခဲ့ပါတယ်။အမေဖြစ်သူရဲ့စကားကြောင့်ကွန်ယူတယောက်တက်ဆက်ရှင်မှုမျောလင်းချက်တွေပြန်ရလာပါတယ်။တိုက်ပိတ်ခင်အချိန်ဒီမှာတော့ကွန်ယူကအရင်ကတိုက်ကွမ်ဒိုကစားသမားဖြစ်ခဲ့တာကြောင့်ခန္ဓာကိုယ်ကြက်ခံမှုအပြည့်ရအောင်ပြန်လေ့ကျင့်ပါတယ်။တန်မာလာတဲ့အခါမှာမာတော့စုကိုရန်ပြန်စပါတယ်။ဒီတစ်ခါမှာတော့တခြားပြင်ဆင်ခဲ့တဲ့ကွန်ယူကမာတော့စုနဲ့အဖွဲ့သားတွေကိုအမှောက်သိမ့်နိုင်ခဲ့ပါတယ်။အဲ့ဒီအချိန်မှာပဲအဆောင်ဧည့်သည်လာတွေ့တယ်ဆိုပြီးကွန်ယူကိုခေါ်သွားခဲ့ပါတယ်။အမေဖြစ်သူလာတွေ့တယ်လို့ထင်ပေမဲ့တကယ်တမ်းအစိုးရရှိနေမင်းချိုးဆန်ဖြစ်နေပြီးတော့သူပေးလာတဲ့အမေရဲ့တင်စရင်ကိုသာရရှိလိုက်ပါတယ်။အမေကခက်ခဲပြမှန်လို့တက်တည်သွားပြီလို့သူကဆိုလာပါတယ်။အာတိမို့ပြောခဲ့တဲ့အမေကတက်တည်သွားမှမဖြစ်နိုင်တဲ့အတွက်ကွန်ယူတယောက်အဲ့ဒီညမှာပဲထောင်ဖောက်ပြီးကိုဆုံးဖြတ်လိုက်ပါတယ်။ဒီမှာအဆောင်တွေအပြည့်ရက်ကြည့်နေအောင်ထောင်ဆူမှုစတင်ဖြစ်ပါတယ်။မာတော့ဆိုကကွန်ယူကိုတက်ဖို့ကြိုးစားပေမဲ့ကွန်ယူကပြန်တိုက်ခတ်ခဲ့ပြီးတော့မျက်နှာကိုဒဏ်ရာရအောင်လုပ်လိုက်ပါတယ်။ပြီးရနဲ့သူ့ကိုယ်သူဓာတ်နဲ့စိုက်ချလိုက်ပါတယ်။တကယ်တမ်းကကွန်ယူရဲ့အကြံစီပါ။ထောင်ထဲမှာဖိုးကြီးပေးတဲ့အကြံတိုင်းထောင်ဖောက်ပြီးဖို့လုပ်ခဲ့တာပါ။စေးုံသွားတဲ့လမ်းမှာပဲအဆောင်တွေကိုတိုက်ခိုက်ပြီးတော့ကွန်ယူလွတ်သွားပါတယ်။ထောင်ဖောက်ပြီးကြောင်းသတင်းတွေကလည်းတက်လာပြီးတော့ကွန်ယူကိုရဲတဲ့အပူပြင်းရှာနေကြပါတယ်။ခြေဦးတရထွက်ပြေးလိုက်ရင်လမ်းမှာအာဖရိကန်လူမျိုးလင်များနှစ်ယောက်ကားပြတ်နေတာကိုကူညီပေးပြီးတော့လမ်းကြုံလိုက်ခဲ့ပါတယ်။လမ်းမှာအစစ်ဆေးနဲ့ထိုးခဲ့ပေမဲ့သူတို့ကကာကွယ်ပေးခဲ့ပြီးတော့လူရခီးရောက်တဲ့အခါမှာတော့ခွန်ယူကိုအဲ့ဒီကားကိုလက်ဆောင်ဖြစ်ပြီးကထွက်သွားပါတယ်။အဲ့ဒီညနေမှာပဲရှေ့နေမင်းချိုးဆန်သူ့ရုံးခန်းကိုရောက်လာတဲ့အခါမှာခွန်ယူကိုတွေ့လိုက်ရလို့လက်ဖြန့်သွားပါတယ်။သူကရှေ့နေကိုအမေပြောခဲ့ဘူးတဲ့တက်တဲ့အကြောင်းကိုမေးတဲ့အခါမှာကလေးတွေစားနောက်ပြီးသတင်းပေးကြလို့ပြန်ဖြေပါတယ်။စကားပြောနေရဲကားတန်ကြားပြီးတော့ရှေ့နေကသူ့ခေါ်လိုက်တာလို့ပြောပါတယ်။ရဲတွေအိမ်ထဲဝင်လာတော့ဂွမ်ဆူမရှိတော့ပါဘူး။ဗရင်မောက်ကနေထွက်ပြေးသွားပါပြီ။အင်တာနက်ဆိုင်မှာသူနဲ့ပတ်သက်တဲ့သတင်းတွေကိုရှာကြည့်တဲ့အခါမှာအွန်လိုင်းသတင်းဗီဒီယိုတစ်ပုဒ်ကြည့်မိပြီးတော့အဲ့ဒီဗီဒီယိုမှာဂွမ်ယူနဲ့ပတ်သက်တဲ့သက်သေတွေမှားပြနေကြောင်းကိုရှင်းပြထားတာတွေ့ရပါတယ်။ဗီဒီယိုထဲမှာပဲအသက်ခံရတဲ့ကောင်မလေးပထမရက်ကကလပ်မှာတွေ့ခဲ့တဲ့လူကိုကြတော့အမှုမှာမစစ်ဆေးတာကြောင့်ကိုမြင်လိုက်ရပါတယ်။အဲ့ဒီအချိန်မှာပဲဂိမ်းထဲကတငယ်ချင်းဖြစ်တဲ့အကိုထောဘိုကဖုန်းဆက်ပြီးတော့အမြန်ထွက်တော့ဖို့ပြောတော့အချိန်မဆွဲပဲအမြန်ထွက်ပြေးခဲ့ရပါတယ်။နောက်တစ်နေ့အကိုထောဘိုချိန်တဲ့နေရာကိုရောက်တဲ့အခါမှာသူအမြဲတမ်းဂိမ်းထဲကကူညီနေတဲ့အကိုထောဘိုကယောက်ျားလေးဟုတ်မနေပဲနဲ့ငယ်ငယ်ချောချောကောင်မလေးတယောက်ဖြစ်နေတာကိုသိလိုက်ရပါတယ်။ကောင်မလေးကသူ့ရဲ့လိုရဲ့အိမ်ကိုခေါ်သွားပြီးတော့အိမ်ရောက်မှသိလိုက်ရတာကောင်မလေးကပရိုဟာကာတယောက်ဖြစ်နေတာပါ။ထူးဆန်းတာကောင်မလေးကတူတူထိုင်နေရင်တော့မှဖုန်းနဲ့ပဲစကားပြောနေတော့မှခဏကြာခန္ဓာကဘက်ကအတန်ကြာတော့ခွန်ယူလန့်သွားပါတယ်။လူ၃ယောက်ဝင်လာတာပါ။အဲ့ဒီလူတွေကခွန်ယူကိုခေါင်းဆောင်လို့ခေါ်နေကြတော့သူအတော်လေးကြောင်သွားပါတယ်။တကယ်တမ်းဒီလူတွေကသူနဲ့နှစ်ပေါင်းများစွာဂိမ်းကစားနေကြတငယ်ချင်းတွေပါ။တယောက်ကဂိမ်းထဲမှာဒီမိုလေးရှင်းဖောက်ခွဲရေးသမားဂိမ်းထဲမှာကာကွယ်ပေးရသူဖြစ်ပြီးအပြင်လောကမှာတော့ဤပညာမြင့်သူတေသနာပညာရှင်ပါ။နောက်တစ်ယောက်ကတော့မစ္စတာဟယ်ရီဂိမ်းထဲမှာစနိုက်ပါသမားအပြင်မှာတော့ရုပ်ရှင်ထုတ်လို့ရေးကပောက်ကွယ်မှုဆိုင်ရာကျွမ်းကျင်သူအသက်ကြီးကြီးလူတစ်ယောက်ကတော့ခူးကန်ဂိမ်းထဲမှာရှော့ကန်ကန်သူဖြစ်ပြီးတော့အပြင်မှာတော့ဘီတုကပညာရှင်ပေါ်မခတို့ဖြစ်ပါတယ်။သူတို့တွေကဂွမ်ယူနဲ့ဂိမ်းဆော့လာတာနှစ်တွေကြာပါပြီ။တခြားသင်းသားနှစ်ယောက်ကတော့အလုပ်သဘောအရကွာခြားလို့မလာနိုင်ကြပါဘူး။ဒီငယ်ချင်းတွေကဂွမ်ယူအပြစ်မရှိမှသိလို့တက်တက်လာကူညီကြတာပါ။သမင်းစားပြီးတော့ယူကဂွမ်ယူလိုမတရားထောင်ချခံရတဲ့အမှုတွေမနေကြောင်းပြောပြပါတယ်။ခြားသူတွေလည်းဂွမ်ယူလိုပဲမတရားလူတက်မှုဆွဆွဲခံရပြီးတော့ထောင်နှံတစ်သက်တကြွကြနေကြပါတယ်။ဒီမှုတွေမှာတူညီတဲ့အချက်တစ်ခုရှိပါတယ်။တပ်သေးတွေအပြည့်စုံရှိနေပြီးတော့တရားခံတွေကို24နာရီအတွင်းဖမ်းမိကြတာကြီးပဲဖြစ်နေပါတယ်။တန်ကြားဖြစ်စရာမှုတွေရဲ့ CCTV မှတ်တမ်းတွေကိုပြန်ကြည့်တဲ့အခါမှာအခင်းဖြစ်ပေါ်ရနေရာတိုင်းမှာကုန်တင်ကားစီးကိုတွေ့ရပါတယ်။တေချာလေးလာကြည့်တဲ့အခါမှာဒီကားတွေကကားပြတ်တွေထားတဲ့တင်းချမ်းကလာနေရာကိုတွေ့ရပါတယ်။ဂွမ်ယူနဲ့မစ္စတာဟယ်ရီတို့ကကားပြတ်တွေထားတဲ့နေရာကိုသွားပြီးတော့ကုန်တင်ကားကိုရှာကြပါတယ်။ရုတ်တရက်ဝတ်စုံပြေးဝေးထားတဲ့လူစုရောက်လာပြီးတော့ SUV ကားနဲ့ပြတ်ထွက်သွားကြပါတယ်။ဂွမ်ယူကနောက်နောက်ခံလိုက်ဖို့ဆုံးဖြတ်လိုက်ပြီးတော့မစ္စတာဟယ်ရီကိုကုန်တင်ကားကိုစောင့်ကြည့်ဖို့မှာခဲ့ပါတယ်။ဂွမ်ယူနောက်ခံလိုက်သွားတော့ဘီလာတစ်လုံးစီကိုရောက်သွားပါတယ်။တကားကြားတွေကနေခေါင်းကြည့်လိုက်တဲ့အခါမှာမယုံနိုင်စရာမြင်ကွင်းတစ်ခုကိုတွေ့လိုက်ရပါတယ်။ဘီလာကအမှုကင်းဖြစ်ပေါ်တဲ့နေရာဖြစ်ပြီးတော့သူနောက်နောက်ခံလိုက်တဲ့သူတွေကအဲ့ဒီနေရာကိုစနစ်တကျတန့်ရှင်းလုပ်နေကြပါတယ်။ပြီးတော့အလောင်းကိုတစ်တာထဲထည့်ပြီးတည်သွားကြပါတယ်။မစ္စတာဟယ်ရီကနောက်နောက်ခံလိုက်ပြီးတော့နေရာအတိအကျကိုမှတ်ထားပါတယ်။
ခွန်ယူရောက်တော့သူပြတဲ့ဟိုတယ်တွေကိုလိုက်ဝင်သွားပါတယ်ပြင်လူဝင်မရတဲ့ဟိုတယ်ဖြစ်ပေမဲ့ရုံးနဲ့သူ့ဖွဲ့သားတွေရဲ့အကူအညီနဲ့ဟိုတယ်တွေကိုဝင်နိုင်ခဲ့ပါတယ်အလောင်းထားတဲ့အခန်းကိုရောက်တဲ့အခါမှာတော့အခန်းကိုဖွင့်ကြည့်တဲ့အခါနမကျော်မင်းသားတယောက်ရဲ့အလောင်းဖြစ်နေတာတွေ့လိုက်ရလို့အံ့ဩသွားကြပါတယ်ရုပ်တရက်လူတွေထက်ရောက်လာတော့ခွန်ယူအမြန်ပုံးလိုက်ရပါတယ်ဒီလူတွေကတက်တဲ့အတုလုပ်တဲ့လူတွေဖြစ်ပြီးတော့မှုကိုအသေးစိတ်ပြောင်းလဲဖို့ကော့ချက်ကြစီစဉ်လာတာပါအလုပ်ပြီးတော့သူတို့ထွက်သွားကြပါတယ်ခွန်ယူထွက်လာပြီးတော့အခင်းဖြစ်တဲ့နေရာကိုကြည့်ရင်သူဘလို့အကွက်စင်ခံလိုက်ရလဲဆိုတာကိုနားလည်သွားပါတယ်ခွန်ယူမသိလိုက်တာကတော့ရှေ့နေမင်းချိုးဆန်က TV ကနေနေစသူ့ကိုကြည့်နေတယ်ဆိုတာပါပဲတကယ်တော့မင်းချိုးဆန်ကဒီကိစ္စတွေရဲ့နောက်ွယ်ကကြိုးကန်သူပါတစုံတယောက်လူတက်မှုကျူးလို့မရင်မင်းချိုးဆန်စီကိုညီတောင်းကြပါတယ်သူကပြစ်မဲ့ပြည်သူတယောက်ကိုခေါင်းပုံလွှဲချပြီးအရာရာကိုပြည့်ပြည့်စုံအောင်ဖန်တီးပေးထားတာပါဒီလိုနဲ့ခွန်ယူကွက်စင်ခံခဲ့ရတာပါဒီအမှုမှာတော့မင်းသားကိုအမတ်တယောက်ရဲ့သမီးကတတ်ခဲ့တာဖြစ်ပြီးတော့အမတ်ကသူ့သမီးတို့ရှင်းပေးဖို့မင်းချိုးဆန်ကိုခံခဲ့တာပါထုံးစံတိုင်းပြစ်မဲ့တဲ့မျိုးသမီးကိုပြစ်မှတ်ထားပြီးတော့လက်ပွင့်နဲ့တက်တွေယူကာမျိုးသားအလောင်းရှိတဲ့အခန်းထဲမှာအစီအစဉ်တွေကြအဖွဲလိုက်တရားခံအတုကိုဖန်တီးကြပါတယ်အခန်းထဲမှာခွန်ယူကိုမြင်လိုက်ရတော့မင်းချိုးဆန်ကမာတော့စုကိုထောင်ထဲကထုတ်ပေးဖို့ဖုန်းဆက်ပြီးတော့ခွန်ယူကိုရှင်းခိုင်းလိုက်ပါပြီခွန်ယူကလည်းဒီတစ်ခါပြစ်မှတ်ထားခံရတဲ့မျိုးသမီးကိုကဲဖို့ဆုံးဖြတ်ပြီးတော့အနီးကစောင့်ကြည့်ပါတယ်တက်တွေအတုလုပ်ထားတဲ့အဖွဲကပြစ်မှတ်မျိုးသမီးကိုဖုန်းဆက်ထားတဲ့အခါမှာမှတ်ထားပြီးတော့ tracking လိုက်တဲ့အခါဖုန်းဆက်နေတဲ့မျိုးသမီးကိုတိသွားပါတယ်ဒီလိုနဲ့နောက်နေ့အမျိုးသမီးနောက်ခံလိုက်နေတော့သတိထားမိပြီးထွက်ပြေးသွားကြပါတယ်ခွန်ယူလည်းနောက်ကလိုက်ဖမ်းတဲ့ခါမှာမာတော့ဆူလိုက်တဲ့ဖမ်းခံထိသွားပါတယ်အပြတ်ရှင်းဖို့လုံနေချိန်မှာပဲရုပ်ကရဲတွေကိုလှည့်စားပြီးခွန်ယူကိုဖမ်းလိုက်တဲ့နေရာကိုဝင်စီးခိုင်းလိုက်ပါတယ်ရဲတွေဝင်လာပြီးရုပ်သေးဖြစ်သွားချိန်မှာခွန်ယူထွက်ပြေးသွားပါတယ်ရုပ်ကကားနဲ့လာခဲ့လို့သူလွတ်သွားပါတယ်ရုပ်ကခွန်ယူကိုစစ်ကြည့်လိုက်တော့ရှင်းနေကြီးပြီးခဲ့တဲ့လက်ဘက်က GPS ပါနေရာကိုတွေ့လိုက်ရပြီးရှင်းနေကြီးကိုတင်ကာမကင်းစဖြစ်လာပါပြီဒီလိုနဲ့သူ့ဖွဲ့သားတယောက်ကိုဒရုန်းဖန်တီးခိုင်းပြီးမင်းချိုးဆန်တို့ရှင်းနေရုံကိုစောင့်ကြည့်ရကနေနောက်ွယ်ကကြိုးကန်သူကရှင်းနေဖြစ်မှန်းကိုသိလိုက်ရပါတယ်မင်းချိုးဆန်နိုးလာတော့သူ့တပည့်မကပြဿနာတက်ပြီးလို့ဖုန်းဆက်ပြောရတယ်ခွန်ယူကသူတို့တက်တွေတူလို့ထားတဲ့မင်းသားအခန်းကိုဖျက်ဆီးပစ်လိုက်တာပါဒီမှာလည်းမရက်သေးပါဘူးခွန်ယူတို့အဖွဲ့ကတက်တွေတူလို့တဲ့အဖွဲ့တွေကိုညီမျိုးစုံနဲ့ပြန်ပြီးဒုက္ခပေးနေပါတယ်မင်းချမ်းဟိုကခွန်ယူကိုတင်သေးပြီးရှော့တတ်ပေမဲ့အခုတော့ပြဿနာကြီးစတတ်ပါပြီ TV မှာမင်းသားတက်ခံရတဲ့သတင်းပါလာပါပြီခွန်ယူတို့ကသတင်းပေးလိုက်တာပါပို့ပြီးထူးဆန်းတာကစေးုံမှာရှောင်နေတဲ့အမတ်သမီးတရားခံအစ်စ်ကိုမင်းသားလောင်းရှိတဲ့အခန်းထဲမှာတွေ့လိုက်ရတာပါဒီလိုနဲ့တရားခံအစ်စ်ဖမ်းခံရပြီးတော့အမတ်ကမင်းချမ်းဟိုကိုပြဿနာဆရှာပါပြီမင်းချမ်းဟိုစီကွမ်ကိုစီကဖုန်းဝင်လာပြီးအစင်ပြေလားခမားလို့တို့လို့ပြန်လုံးလိုက်တာလေလို့ပြောတော့ရှင်းနေကြီးဒေါသလေးထွက်ရပြန်ပါတယ်တတိတစ်ချက်ဝင်ပြီးလှုပ်ဝက်စာပါခန်းနဲ့ပြေးတော့ခွန်ယူကအခန်းထဲကြိုရောက်နေပါပြီဒေါသထွက်နေတဲ့ခွန်ယူကရှင်းနေကြီးကိုပြီးမြင်ဆုံးမပါတော့တယ်မေးလင်းသွားတဲ့အချိန်မှာစာပါခန်းနဲ့ဝင်နောက်ရှာတော့သူ့ကိုလှုပ်ကြံထားတဲ့ဗီဒီယိုကလစ်တွေတွေ့သွားပါတယ်ဒါမျိုးအမှုဆင်ခင်ရတဲ့လူတွေအများစုရဲ့ဗီဒီယိုကလစ်တွေဒီခန်းထဲမှာရှိနေတာပါအချိန်ထဲမှာပဲမင်းချောင်းကမင်းမေကိုတတ်မိလို့တောင်းပန်ပါလေလို့ပြန်ပြောတော့ဆက်ရှိလိုက်ကြီးထပ်ထိုးပါတယ်ထိုးနေဖုန်းလာတော့သူ့ဖွဲ့သားတွေကိုဟိုခွေးသားဖားနှောင်းကိုတိလိုက်ရပါပြီသူပြစ်ကလွတ်နိုင်မဲ့တက်တဲ့ဖြစ်တဲ့ဒေတာကလည်းကူးလို့မပြီးသေးပါဘူးတစ်ဖက်မှာလည်း15မိနစ်နေမှမင်းချောင်းကဖုန်းမဆက်ရင်တငယ်ချင်းတွေကိုမာတော့စုကတက်ပြတော့မှာပါကွမ်ဆူလက်တက်တွေကိုထားပြီးတော့တငယ်ချင်းတွေကိုကဲဖို့ထွက်သွားပါတယ်လမ်းမှာမင်းချောင်းစီကဖုန်းဝင်လာပြီးတော့ရိုးဦးကိုတရားခံတစ်ဖြစ်အောင်လုပ်တော့မယ်လို့ဖုန်းဆက်ပါတယ်တငယ်ချင်းတွေကိုတက်ပြမဲ့ချိန်ကွမ်ယူကမီးဖြတ်ပြီးလာခဲ့ပါတယ်ရန်သူတွေနဲ့ fighting ချပြီးထွက်ပြေးတော့တာဘူတက်ထားတဲ့သူတို့ရဲ့ကားဟောင်းနေပါကားဆုပ်ပြီးပဲနီးပညာတွေကြောင့်မာတော့စုတို့ဖွဲ့လိုက်မမီနိုင်ပါဘူးမင်းချောင်းကဟက်ကင်းလုပ်ပြီးခွန်ယူကိုတားဖို့ကြိုးစားပါတယ်ခွန်ယူတို့လည်းအသက်လူပြင်းနေရချိန်မှာမင်းချောင်းကိုအမိနဲ့ရဲကားယာချီကပါသူ့နောက်ကလိုက်လာပါတယ်သတင်းမှလည်းမင်းသားကိုတက်ခဲ့တာခွန်ယူတို့အဖွဲ့ပါဆိုပြီးတော့သတင်းပါလာပါတယ်မင်းချောင်းက CCTV ကလစ်တွေကိုတုံးပြီးတော့တရားခံထပ်လုပ်လိုက်တာပါခုတော့သူတို့9ယောက်လုံးရှားစွတ်သားတွေဖြစ်ကုန်ပါပြီအမတ်ဘက်ကလည်းမင်းချောင်းကိုချီးကျူးနေပါတယ်ခွန်ယူတို့ကလက်မလျှော့ပဲရုပ်တံဌာနတွေထိမောင်းဝင်လာပါတယ်ဒီတစ်ခါမှာတော့ဂိမ်းထဲမဟုတ်တဲ့သူတို့ဘဝရဲ့အဓိကမစ်ရှင်ကြီးစတင်ပါပြီအဖွဲ့သားတွေကခွန်ယူညွှန်ကြားတဲ့အတိုင်းရန်သူတွေကိုတိုက်ခိုက်ကြပါတယ်ကန်ဆိုးစွာနဲ့ပဲအဲ့ဒီအချိန်ရိုးဦးကိုမာတော့စုကဖမ်းမိသွားပါတယ်အထူးရဲတပ်ဖွဲ့တွေကလည်းသူ့တငယ်ချင်းတွေကိုဖမ်းလိုက်ပါပြီအဲ့ဒီအချိန်မှာပဲခွန်ယူထပ်မြင့်ပေါ်ကနေကားနဲ့ခုန်ချပြီးတော့ရိုးဦးကိုလိုက်ခဲ့ပါတယ်ကယ်ပြီးတဲ့အချိန်သူတို့နှစ်ယောက်ကြီးချင်းစုံမိကြပြီးညလုံးထဲမှာကျင်နာငွေ့တက်တွေဖုံးလွှမ်းနေပါတယ်ခဏကြာရိုးဦးကိုထားခဲ့ပြီးခွန်ယူတယောက်တည်းကားမောင်းထွက်သွားပါတယ်ခွန်ယူတယောက်တည်းနောက်ကိုရဲကားယာချီလိုက်နေပြီးတော့ရုပ်သံဌာနစီကိုရောက်လာပါတယ်သတင်းတောက်တွေကလည်းအပြည့်နဲ့ပါခွန်ယူကအားလုံးကိုဝန်ခံတော့ပဲထင်ပြီးရှင်းနေကြီးကတော့အပျော်ကြီးပျော်နေပါတယ်အပျော်မဆုံးခင်မှာပဲသတိထားမိတာကသူ့စာပါတစ်ခုလုံးဟက်ခံထားပါပြီတစ်ဖက်မှာလည်းခွန်ယူကတငယ်ချင်းအစ်စ်နှစ်ယောက်ထပ်ပေါ်လာပါတယ်ဒီနှစ်ယောက်ကနာမည်ကျော်လူကြီးကစရီမာတွေဖြစ်နေကြတာပါရိုးဦးကအချက်လက်တွေပို့ပေးလိုက်တာနဲ့စရီမာတွေကရုပ်တံထုတ်လွှင့်လိုက်ကြပြီးတော့မင်းချမ်းဝယ်စာပါတွေကတက်တည်များစွာကို TV မှာလွှတ်ပေးလိုက်ပါတယ်နိုင်ငံရေးသမားနဲ့စီးပွားရေးသမားအကြီးစားတွေရဲ့အမှုပေါင်းစုံပေါ်ထုတ်သွားလို့အကုန်ပွက်လောက်ရက်ကုန်ပါတယ်ရှင်းနေကြီးကထွက်ပြေးဖို့လုပ်ပေမဲ့ကားစရီယာတိုင်းမှာဆွဲပြုတ်ခံရတော့ဖမ်းခံလိုက်ရပါတယ်မင်းဟိုတို့ဖွဲ့ရတော့နောက်ဆုံးမှလွတ်မြောက်သွားပါပြီမင်းချမ်းကမာတော့ဆူနဲ့ထောင်တစ်ခုတည်းကြားလို့ဝမ်းသာမိအောင်ရှိသေးဟိုဘက်ကတူးမှုတွေတိုးတာဒင်းကြောင်းလို့ဆိုပြီးအတိုးနဲ့တီးပါတော့တယ်နောက်ဆုံးခန်းအာဖရိကလည်းများပြန်လာတော့သူတို့ရဲ့ကားကိုအရင်ထက်ပုံမှန်အောင်ပြင်ထားပြီးလက်ဆောင်ပြန်ပေးတာတွေ့လိုက်ရပါတယ်ဇလန်လေးတော့ဒီမှာနေပဲပြီးဆုံးသွားပါတယ်အဆုံးထိကြည့်ပြီးကြလို့အားလုံးကိုကျေးဇူးတင်ပါတယ်